မြမကတော့ Mayfew Maker Artist ပါရှင်ဟုတ်ဒီနေ့ကတော့ Mayfew Maker Class ရဲ့ 5 Part တင်နေစင်းလေးပါဟုတ် Professional Maker Course ပါရှင်တင်နန်းကတော့ဖွင့်ထားတာ9နှစ်ကျော်6နှစ်ထဲမှာရှိပြီပေါ့နော်အခုကတော့ 5 Part ပြီးသွားတဲ့အပတ်လေးပါအာတင်နန်းစင်းပွဲလေးကိုဟိုအမြဲတမ်းဟို Photographer နဲ့အမြဲတမ်းရိုက်ရိုက်နေကြပေါ့သူတို့ဒီထက်ပို့ပြီးတော့ထူးထူးခြားခြားလေးလည်းဖြစ်အောင်ကလေးတွေ့လေအမှတ်တရလေးတခုဖြစ်အောင်လို့ဒီပွဲလေးကိုလုပ်ဖြစ်ပေးတာပါဟုတ် Make Artist လောက်တာတော့2014တည်းရပေါ့เนาะ Make up ကိုစပြီးတော့အာတင်ယူခဲ့တာပါအဲ့ဒီကလေးကစပြီးတော့ Make up စပြင်ခဲ့တာပေါ့ဒီတဲ့ဒီအဲ့ဒီတည်းကနေစပြီးတော့အခက်ခဲတွေမျိုးစုံကြားတွေကနေမှအခုလိုအာဖြစ်လာခဲ့တာပါဟုတ်အခုအရင်တော့ကတော့ဟိုအကြောင်းကတော့ GDC ပေါ့เนาะအင်ဂျင်နီယာရင်းအကြောင်းတက်ခဲ့တယ်ဒါပေမဲ့အဲ့ဒါတော့စိတ်ဝင်စားတယ်လို့မဟုတ်ဘူးစာတော့လုပ်နေရတာပေါ့ဒါပေမဲ့အဲ့ရပြီးတော့ဒီကနေ့အလုပ်ဝင်သွားခဲ့တာအာရှတော်ဝင်မှာ Nest လုပ်ခဲ့တယ်အဲ့ Nest ကလည်းကိုဝါသနာပါနဲ့ kait လာဆိုတော့မဟုတ်သေးပြန်ဘူးအဲ့ Nest ထွက်လိုက်ပြီးတော့မှဒီ makeup ကိုစပြီးဝင်လိုက်တော့မှအာစိတ်ရောလူရောကဒီထဲမှာလောကနှစ်လိုက်လို့ဖြစ်သွားပြီးတော့name အိမ်ညာမအိမ်စူးစားတော့မှပဲဝါသနာနဲ့အလုံးနဲ့ kait သွားတာပေါ့နော်ဟုတ်မိမနိုင်တဲ့အခက်ခဲကြတော့အဲ့လိုမျိုးအိမ်ကရှိသမျှပစ္စည်းဥစ္စာတွေပေါ့ပစ္စည်းဥစ္စာရှူရည်ပေါ့အဲ့ဒါတွေရောင်းပြီးတော့ makeup ပစ္စည်းတွေဝယ်တယ်အကုန်ဝယ်တယ်သူများတွေဘာသုံးလဲဘာ brand ညာ brand အဲ့လိုလူကြားထဲမှာပြောတဲ့ခါကျရင်ကိုကလည်းသူတို့နဲ့အတူတူဒန်းတူဖြစ်အောင်လို့ဆိုပြီးတော့ကိုလည်းလိုက်ဝယ်တယ်ပေါ့အဲ့လိုလိုက်ဝယ်တဲ့အချိန်မှာကိုစီမလက်ထဲမှာပတ်စံမရှိဘူး customer လည်းတိတ်ရသေးတာမဟုတ်ဘူးဆိုတော့အဲ့လိုမျိုးရှိသမျှရွှေတွေအကုန်လုံးရောင်းလိုက်တယ်ရောင်းလိုက်ပြီးဝယ်တယ်အဲ့လိုမျိုးအခက်ခဲရောရှိရပေါ့နော်အိမ်မှာဆိုလည်းကိုအိမ်အောင်လည်းဖြစ်တဲ့အတွက်အိမ်အောင်အဲ့လိုမျိုးပစ္စည်းဝယ်လိုက်တာနဲ့နင်ကဒါကိုဝယ်စရာလားပါလားအဲ့လိုပြောပြီးတော့ကြောက်ကစားတွေရှိတယ်အဲရန်ခဏခဏဖြစ်ရတယ်ပေါ့အဲ့လိုကိုကိုယ်တိုင်စူးစမ်းမှုကြောင့်ပဲသူတို့တူနဲ့လည်းတည်မြဲလာတယ်အဲ့လိုအလုပ်ကင်တွေလည်းအစင်ပို့ပြီးတော့ပြည်လာတယ်ပေါ့နော်ဟုတ်အာပစ္စည်းတွေကိုပြန်ရဖို့အတွက်ကတော့ဒီ customer တွေအကြောင်းပဲပေါ့နော် customer တွေအကြောင်းပြီးတော့ကိုယ့်ရဲ့ makeup look တွေကိုကြိုက်ပြီးတော့လာပြီးတက်တဲ့သင်တန်းသူတွေအကြောင်းဒီသင်တန်းကြီးလေးတွေအမ် customer တွေဆီရပေးတဲ့makeup အခကြေးငွေလေးတွေအကြောင်းပြန်ပြီးတော့ပစ္စည်းတွေကပြန်ပြီးလည်ပတ်လာတာပါဟုတ်ဟုတ်အော်ရန်ကုန်သူပဲရှင်ဟိုဟာကျောင်းကတော့အဲ့လို GDC ကပတိမှာတက်တယ်ပေါ့နော်ပတိမှာအတော်ကဆီယာမဆွေတဲ့အတွက်ကြောင့်သွားလိုက်တက်ရင်းနဲ့ပတိမှာတက်လိုက်တာရန်ကုန်သူကရန်ကုန်သူပါပဲဟုတ်အခက်ခဲအမှတ်တရတွေကပထမဆုံးဆက်ဆပ်ခြင်းကတော့ဒါလူတိုင်းmakeup artist တိုင်းတော့အတွေ့အကြုံမှာပဲပေါ့နော်သူ customer မကြိုက်တာတို့နောက်မျက်ခုံးမွေးထူနေရတော့ makeup အသားမညက်တာတို့အဲ့လိုမျိုးလေးရာနေစခဲ့မှာပဲအဲ့နောက်ပိုင်းလင်းလင်းရင်းနဲ့လေးကျင်ရင်းနဲ့ပို့ပြီးတော့မှ makeup လိမ့်တက်လာရင်းနဲ့အဆင်ပြေလာခဲ့တာပါဟုတ်တင်တန်းသူကတော့အယောက်90ကျော်လောက်တော့ရှိပြီပေါ့နော်အခုဒီနေ့မလာနိုင်တဲ့တင်တန်းသူတွေရှိရဲနောက်နေဝေးသမားတွေမလာနိုင်တဲ့သူတွေရှိရဲသူတို့လည်း certificate ကအဲ့လိုမျိုး delivery လို့ပါတော့နေပို့ပေးရမယ်ရှင်အဲ့လိုတွေတော့ရှိရရှိနေပြီဟုတ်နေဖို့ထိုင်ဖို့ကတော့အဲ့လိုနေသမားတွေဆိုလို့ရှိရင်အဆောင်တချို့ကအဆောင်လားကဆင်မပြေတာမျိုးရှိရဲပေါ့နော်အမအိမ်မှာနေလို့ရမယ်ဆိုရင်အဲ့လိုမျိုးဝိုင်းလို့ဝိုင်းစားနဲ့နေကြတဲ့ကလေးမျိုးတွေရှိတယ်သူတို့ဆိုလဲလို့လာတက်တာပေါ့နော်လာတက်ရင်းနဲ့နေကြတယ်နောက်ပြီးတော့တချို့ကြတော့လဲအပြင်ဆောင်လေးမျိုးမှမှနေခြင်းနဲ့တတိတတန်ပေါ့နော်နေမယ်ဆိုရဲကလေးတွေကလဲအဲ့လိုနေရနေလာထပ်ပြစ်ချတယ်အဲ့လိုမျိုးလေးတက်လို့ရပါတယ်ဟုတ်makeup နဲ့ပတ်သက်ရင်တော့ဒီ makeup artist မှမဟုတ်ပါဘူးပုံမှန်လူလဲအဲ့လိုမျိုးအများတန်းလိမ့်နေရဆိုလို့ရှိရင်ကိုယ့်ကို confidence ရှိမှာပဲလေအဲ့ဒါကြောင့် makeup ကအရင်ကလူတယောက်အတွက်အရင်ရေးကြည့်ပါတယ်လို့ပြောချင်ပါတယ်ဟုတ်အနုပညာရှင်တော်များများနဲ့ကအဲ့လို model show teacher တို့နဲ့မခိုင်မချိုဟဲ့လို့ပေါ့နော် teacher တို့နဲ့အများတန်း show တွေပါလေ live ပြင်ပြတယ်ဆိုတဲ့အတွက်ကြောင့် model တွေနဲ့ကအများတန်းအထီးတွေ့ရှိတယ်model တွေမှတယောက်ဆောင်နေပေါ့တယောက်ဆောင်နေနဲ့အဲ့လိုအထီးတွေ့ရှိလာတဲ့အတွက်ကြောင့်အဲ့လိုမစိမ့်တော့မစိမ့်ဘူးပေါ့အဲ့လိုမျိုးတွေပြင်နေနောက် customer တွေလည်းပြင်ပြပါတယ်ဟုတ်ကိုယ်ဆရာကအဲ့မခိုင်မချိုဟဲ့လို့ပေါ့နော်အမမေကပ်တင်နေတက်ခဲ့တယ်။နောက်ပြီးတော့ပထမဦးဆုံးလက်ဦးဆရာကတော့အဲ့လိုဆလွန်ပိုင်းနဲ့ပတ်သက်ပြီးတော့အဆုံးတင်လိုက်တာတော့ဒီချေမမိုးပေါ့နော်။သူကတော့အမေရိကရောက်သွားပြီ။အဲအဲ့မှာအရင်တက်လိုက်တယ်။နောက်မခိုင်မချိုဟလိုအမွန်မှန်တက်တယ်။နောက်တင်မြင်းဆရာဆိုတော့မထက်နေမီဦးပဲရှိရပေါ့နော်။ဟုတ်။လေးစားအကြရဲဆိုကိုတီချေတွေပေါ့။မခိုင်မချိုဟလိုသူတို့ကတော့မကြိုက်တဲ့မေကပ်လွတ်တွေအကုန်လုံးသူတို့လုံအောင်ပြင်နိုင်တယ်။အဲ့ဒီမေကပ်လွတ်တွေပြင်နိုင်တဲ့အတွက်ကိုသွားပြီးတော့စိတ်ချယုံကြည်ကြနဲ့သွားပြီးတင်တဲ့တလိုက်တာဖြစ်တယ်။သူတို့မခိုင်မချိုပြီးသွားလို့ရှင်ရင်မေဦးမဂျစ်ပြီးလို့ရှင်ရင်မေဦးမဂျစ်ကတော့မြင်စရာပေါ့နော်။နောက်မထက်လည်းကြိုက်ပါတယ်ဟုတ်။သူတို့၃ဦးကလွဲပြီးတော့ကျန်တာတော့မြင်စရာအနေနဲ့မရှိဘူးရှင်ဟုတ်။အနုပညာရှင်တယောက်အနေနဲ့ဒါလို့အများကြီး live မှာပေါ့ဟို makeup ဆိုလို့ရှင်တော့မေဦးဆိုတာတော့ထိတ်ဆုံးမှဖြစ်နေတဲ့အတွက်သူမလုံးနိုင်တဲ့
အလုပ်တွေရှိနေတဲ့အတွက်စိတ်တော့မကောင်းဘူးပေါ့နော်ဟိုတစ်ခါတလန့်ကြည့်ရင်လည်းဟိုဘက်ရောက်သွားပြီဆိုတော့စိတ်ချတယ်ဟိုအဲ့လိုသတင်းလေးတက်လာတဲ့အတွက်ဝမ်းသာတယ်ဟိုတော့ရောက်နေတုန်းကလည်းဟိုကိုအားစိတ်မကောင်းဖြစ်ရတယ်အဲ့လိုသူတို့အခက်ခဲတွေအများကြီးတွေ့ကြုံမှာပဲဆိုကိုချင်းစာရတယ်ပေါ့နော်အဲ့လိုလေးတော့ရှိရခြင်းဟုတ်အဲ့လို professional အရန်ဆန်တဲ့သူကကြတော့လေနေဦးကmake up တွေဘာတွေရဆောက်အဲ့လိုသူကဟို make up plan တွေဟိုဟာအစားသွားအဲ့လိုအများတန်းဟိုအစအဆုံးပေါ့နော်အသေးစိတ်ကစားသူရှင်းပြရပေါ့အဲဒီဟာဆိုရင်ဘန်နလာဒီ plan ကိုကြည့်လိုက်တာနဲ့ဒါဘန်နလာတောင်းရမယ်ဘန်နလာအဖုံးဖွင့်ပြရနဲ့ဘန်နလာတောင်းရမယ်အဲ့လိုမျိုးလေးရဆောက်သူအစအဆုံးသူရှင်းပြရပေါ့နော်အဲ့တော့မှအရင်တော့ဆို make up သုံးလိုက်ရင်ဒါဘန်နလာကောင်းရင်ဘာညာကွေးကအဲ့လိုမသိဘူးပေါ့နော်သူပြောပြမှာပဲကိုကလိုက်ပြောလေးလာဖြစ်တာပါဟုတ်ဟုတ် make up ဆရာတယောက်လောက်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ customer ကိုအရင်ဆုံးလေးစားပေါ့เนาะအချိန်ကိုတိကျပါလေးစားပါအဲမနေ့9နာရီချိန်နဲ့ဆိုလဲ9နာရီအရောက်သွားနိုင်ရမယ်ကိုကလုံးဝနောက်ကျတာမျိုးမဖြစ်စေရအောင်အဲ့ချက်လေးတွေကိုဦးစားပေးပြီးတော့လောက်ကန်ဆောင်ရွက်ပြီးတော့အောက်မြင်အောင်စူးစမ်းကြပါလို့ပြောချင်ပါတယ်ဟုတ်